ဒီနေ့ဗီဒီယိုကကျွန်တော်တို့သုံးနေတယ်ပေါ့နော်ဒီ Windows 10ကိုဒီ install ပြုလုပ်မယ်ဒီ Windows 10ကို install ပြုလုပ်ဖို့အတွက်ဒီ USB stick ကိုပေါ့နော်သူ့ရဲ့ဒီ website ပေါ့နော်ဒီ Microsoft ရဲ့ website မှာ download ဆွဲပြီးတော့ဒီ Windows ဒီ USB stick ပြုလုပ်မယ်ဒီအပိုင်းတွေပါတကယ်လို့ဒီ budget ဘိုင်းပေါ့နော်ဒီ PC ဘိုင်းအဲ့ဒီဘိုင်းကိုကြည့်ကျင်နေဆိုရင်ဒီအရှိရပေါ့နော်တကယ်လို့ကိုကဒီ budget PC အပိုင်းတွေကိုလေ့လာကြည့်ရှုခြင်းနဲ့ဆိုရင်ဒီအရှိရဗီဒီယိုပေါ့နော်ဒီ40နဲ့41အဲ့ဒါကိုတွားပြီးတော့ကြည့်ရှုလေ့လာလို့လည်းရပါတယ်အဲ့တော့ကျွန်တော်အရင်ဆုံးဒီ Windows USB stick အပိုင်းကိုပြုလုပ်မယ် Windows USB stick အပိုင်းကိုပြုလုပ်မယ်ဆိုရင်ကျွန်တော်တို့ဒီ laptop ဖြစ်ဖြစ်ပေါ့နော်ဒီ PC သလုံးဖြစ်ဖြစ်လိုအပ်တယ်အဓိကကတော့ဒီ internet တက်ပြီးတော့ပေါ့နော် download ဆွဲလို့ရဖို့အရေးကြီးပါတယ်ဒီ USB stick ကလည်းပေါ့နော်ဒီ USB 3.0 ဆိုရင်ပို့ပြီးတော့ကောင်းပါတယ်ဒီ 2.0 ထက်ပေါ့နော်ဒီ install ပြုလုပ်တာတော့ဒီ download ဆွဲပြီးတော့ဒီ USB stick ပြုလုပ်တာတော့အဲ့ဒီအပိုင်းတွေမှာပို့ပြီးတော့ဒီအချိန်မှာပေါ့နော်ပို့ပြီးတော့ပုံမြင်လိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့သုံးမဲ့ USB stick ကပေါ့နော်အနည်းဆုံးကဒီ 8GB ပေါ့နော်အဲ့လောက်ရှိဖို့လိုအပ်တယ်ဖြစ်နိုင်ပေါ့နော်အကောင်းဆုံးကဒီ USB 3.0ဟုတ်ပြီအဲ့တော့ USB stick ကိုအရင်ဆုံးပေါ့နော်ဒီ format ပြုလုပ်ရမယ် format ပြုလုပ်ရင်ဒီ FAT32 ပေါ့နော်လုပ်မယ်ဟုတ်ပြီ format complete okay ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ Google မှာပေါ့နော်ဒီ Windows 10 ISO download ပေါ့နော်အဲ့လိုမျိုးရိုက်လိုက်မယ်ဆိုရင်ပထမဆုံးတစ်ခုကဒီ microsoft.com အဲ့ဒီမှာပထမဆုံးတစ်ခုကဒီ update now ပေါ့နော် update now ဆိုတာကကျွန်တော်တို့ဒီအခုကိုသုံးနေတဲ့ပေါ့နော်ကွန်ပျူတာကိုတခါတည်းပေါ့နော်ဒီ update တင်ပါဒီ reinstall ပြုလုပ်မယ်အဲ့ဒီအပိုင်းမှာအဲ့တော့ကျွန်တော်တို့ download ဆွဲရမှာဒီ download through now ပေါ့နော်အဲ့မှာနှိပ်လိုက်မယ်ဆိုရင်သူကအရင်ဆုံး download ဆွဲပြီ download ဆွဲပြီးတော့ install လုပ်မယ်ဆိုရင် yes နောက်ပြီးတော့ဒီ get a few thing ready ခဏစောင့်အောင်မယ်ပြီးသွားပြီဆိုရင်ဟုတ်ပြီ asset နောက်ပြီးတော့ခဏထပ်ဆောင်အောင်မယ်ပြီးသွားပြီဆိုရင်အဲ့ဒီမှာတော့နှစ်ခုရွေးလို့ရမယ်ဒီ upgrade နဲ့အောက်ကတစ်ခုပေါ့နော်ဒီကျွန်တော်တို့က USB flash ပေါ့နော်အဲ့ drive လုပ်မယ်အဲ့ဒါကိုရွေးလိုက်မယ်ရွေးပြီး next ပြီးသွားရင်ကျွန်တော်တို့ဒီအဲ့မှာတော့ language ပေါ့နော်အဲ့မှာ language ရွေးတဲ့ခါကျရင်ကိုကြိုက်တဲ့ language ပေါ့နော်အဲ့ဒါကိုရွေးလို့ရမယ်နောက်ပြီးရင်ဒီ62နဲ့ဒီ32ပေါ့နော်အဲ့ဒါကိုလည်းယူလို့ရမယ်အဲ့ဒီအချိန်မှာအများအပြားမှာတော့ကျွန်တော်တို့သုံးတာဒီ64အဲ့ဒီဘိုင်းကိုပဲရွေးပြီးတော့ next ပြီးသွားပြီဆိုရင်အဲ့ဒီမှာဒီပထမတစ်ခုပေါ့နော် USB flash drive ပေါ့နော်အဲ့ဒါကိုရွေးမယ်နောက်ပြီး next အဲ့ကြရင်ကိုတက်ထားတဲ့ USB ကိုပေါ့နော်ရွေးမယ်ရွေးလို့ပြီးသွားပြီဆိုရင် next ပြီးသွားပြီသူစပြီးတော့ပေါ့နော်ဒီ USB stick ပြုလုပ်မယ် download ဆွဲပြီးတော့ဒီ USB stick လောက်တာဒီကိုသုံးနေတဲ့ပေါ့နော်ကွန်ပျူတာနဲ့လည်းဆိုင်ပါတယ်အနည်းဆုံးကတော့ဒီ15မိနစ်20ပေါ့နော်အဲ့လောက်ပိုင်းလောက်တော့စောင့်အောင်မယ်ပြီးသွားပြီဆိုရင် finish ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ Windows USB stick ကပြုလုပ်လို့ပြီးသွားပြီဟုတ်ပြီဒီ Windows USB stick ကိုပြုလုပ်ပြီးပြီဆိုတော့ကိုကပေါ့နော်ဒီသုံးမဲ့ဒီ SSD ပဲဖြစ်ဖြစ်ဒီ HDD ပဲဖြစ်ဖြစ်နှစ်မျိုးလုံးရတယ်အဲ့ချိန်မှာကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေကအဲ့ချိန်မှာပေါ့နော်လိုအပ်တဲ့ပစ္စည်းတွေကဒီ keyboard ရယ် mouse ရယ်နောက်ပြီးတော့ဒီ USB ခုန Windows 10ပြုလုပ်ထားတဲ့ဒီ USB stick ပေါ့နော်ဟုတ်ပြီအဲ့ USB stick ကိုကျွန်တော်တို့ဒီကိုသွင်းမဲ့ပေါ့နော်ကွန်ပျူတာရဲ့ motherboard အဓိက motherboard ရဲ့အနောက်က USB မှာတက်ရမှာဖြစ်တယ်တက်လို့ပြီးသွားပြီဆိုရင်ကွန်ပျူတာကိုဖွင့်မယ်ဖွင့်တဲ့အခါကျရင်အဓိကပေါ့နော်ဒီ boot menu ပေါ့နော် boot menu ကိုတန်းပြီးတော့နှိပ်လို့လည်းရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ BIOS တွေကိုဝင်ပြီးတော့ပေါ့နော်အဲ့ဒီမှာ boot menu ကိုရှာလို့လည်းဖြစ်တယ်ပေါ့နော်အဲ့ဒီမှာကိုသုံးတယ်ပေါ့နော် motherboard ကိုအဓိကကြည့်ပြီးတော့အခု motherboard က ASUS လို့တော့သူက delete နှိပ်လိုက်ရင်သူက BIOS တွေကိုဝင်သွားပြီဒီ F8 ဆိုရင်တော့ဒီ boot menu တွေကိုဝင်တယ်ပေါ့နော်တချို့ဒီ MSI တို့ဒီ Gigabyte တို့အဲ့ဒါတွေကသူ့အနေနဲ့သူမတူပါဘူးတကယ်လို့မသိဘူးပါဘူးဆိုရင်ဒီ Google မှာပေါ့နော်ရှာပြီးတော့ကြည့်လို့လည်းရပါတယ်အဲ့မှာပထမဦးဆုံးboot menu မှာပေါ့နော်
ဒီခုနသွင်းထားတဲ့ဒီ USB stick ကိုအရင်ဆုံးရွေးရမယ်အဲ USB stick ကိုရွေးလိုက်ပြီဆိုရင်window ကိုသူကစပြီးတော့ဗောနော်သွင်းတော့မယ်သွင်းလောက်မယ်ဆိုရင်အဲ့မှာပေါ်လာမှာဒီ Windows setup เนาะအဲ့မှာကိုလိုချင်တဲ့ဒီ language ရယ်နောက်ပြီးရင်ကိုနေတဲ့ပေါ့နော်နေရာပေါ့နော်အချိန်ပေါ့နော်အဲ့ဒီအပိုင်းနောက်ပြီးတော့ keyboard ပေါ့နော် keyboard အပိုင်းအဲ့ဒါတွေရွေးပြီးသွားပြီဆိုရင် next install now အကြရင်ပြီးသွားရင်ခဏတော့စောင့်အောင်မယ်ပြီးသွားပြီဆိုရင် I don't have a product key အဲ့ဒီမှာဒီ Windows 10 Home လားဒီ Windows 10 Pro လားအဲ့ဒါကိုရွေးပြီးသွားပြီဆိုရင် next ပြီးသွားပြီဆိုရင်ဒီဘယ်ဘက်ကပေါ့နော်ဒီ license ဘိုင်းကိုနှိပ်ပေးရမယ်နောက်ပြီးရင် next ပြီးသွားပြီဆိုရင်ဒီပထမဦးဆုံးကဒီ upgrade မဟုတ်ပါဘူး upgrade ဆိုတာဒီကိုသုံးနေတဲ့ပေါ့နော်ဒီ Windows ရှိပြီးသားကွန်ပျူတာကိုထပ်ပြီးတော့ပေါ့နော်ဒီ reinstall ပြုလုပ်တဲ့အပိုင်းပါအဲ့တော့ကျွန်တော်တို့ကအောက်ကပေါ့နော်ဒီ install Windows only အဲ့တော့နှိပ်လိုက်မယ်ဆိုရင်ကိုသွင်းမဲ့ပေါ့နော်ဒီ SSD ဖြစ်ဖြစ်ဒီ HDD ပေါ့နော်အဲ့ရှင်ကြရင်ပေါ်လာမယ်ကို Windows တင်မဲ့ကွန်ပျူတာကိုပေါ့နော် Windows မတင်ခင်ဒီ hard disk ပဲဖြစ်ဖြစ်ဒီ SSD ပဲဖြစ်ဖြစ်တစ်ခုပဲတက်ထားတာအကောင်းဆုံးပါအဲ့ဒါမှကျွန်တော်တို့ဒီရွေးတဲ့ခါကျရင်ပို့ပြီးတော့ရှင်းလေးနေပေါ့နော်ရွေးလို့ပို့ပြီးတော့မမားဘူးပေါ့နော်အော်ပြီးသွားပြီဆိုရင်ဒီ hard disk ကိုလည်းဒီ format ပေါ့နော် format okay ပြီးသွားပြီဆိုရင်ဒီ next အဲ့ကြရင်သူ install window ကိုပေါ့နော် install စပြီးတော့ပြုလုပ်မယ် install ပြုလုပ်လို့ပြီးသွားပြီဆိုရင်ပေါ့နော်တရားရိုင်းလုံးပြီးသွားပြီဆိုရင်ကျွန်တော်ဒီ computer ကပေါ့နော်ဒီ restart ပြုလုပ်တော့မယ်အဲ့ဒီ restart ပြုလုပ်တဲ့ခါကျရင်ကိုခုနထိုးထားတယ်ပေါ့နော်ဒီ Windows USB stick ကိုဖြုတ်ထားရမယ်အဲ့ကြမှာသူ Windows ကဒီကိုသွင်းထားတယ်ပေါ့နော်ဒီ SSD ဖြစ်ဖြစ် HDD ကနေစပြီးတော့ဒီ Windows ကိုစပြီးတော့ install ဝင်သွားမယ်ဟုတ်ပြီ starting service အဲ့ချိန်မှာခဏတော့စောင့်အောင်မယ်အဲ့ချိန်ညမှာဒီအပြာရောင် screen နဲ့ပေါ့နော်ဒီ just a moment အဲ့ဒါဆိုရင်ဒီ window ကသွင်းတာပြီးတော့မှာပါဟုတ်ပြီအဲ့ချိန်မှာကျွန်တော်တို့ဒီကိုနေတဲ့ပေါ့နော်နေရာရွေးမယ် yes ပြီးသွားရင်ဒီ keyboard အပိုင်းပေါ့နော်ကိုသုံးမဲ့ keyboard အပိုင်းကိုရွေးမယ်ရွေးပြီး yes skip နောက်ပြီးတော့ internet ပေါ့နော် internet ကိုအရင်ဆုံးမ join ထားတာအကောင်းဆုံးပါokay no internet နောက်ပြီး continue ပြီးတော့ရင်ဒီ PC ရဲ့ပေါ့နော်နာမည်ပေါ့နော်ကိုကြိုက်တဲ့နာမည်ပေါ့နော်ပေးပြီးသွားပြီဆိုရင် next နောက်ပြီးရင်သူက password ပေါ့နော်ဒီကိုယ့်ရဲ့ဒီ PC ကို password ပေးလိုက်ရတယ်ပေးမယ်ဆိုရင်အဲ့မှာရိုက်ထည့်ပြီးတော့ next နှိပ်လိုက်ရင်ရပါပြီတကယ်လို့မပေးဘူးဆိုရင်လည်းဘာမှမရိုက်ပဲပဲနဲ့ပေါ့နော် next နှိပ်လိုက်ရင်ရပြီ accept အဲ့ဒါဆိုရင်ပေါ့နော်ဒီ Windows ဒီတင်တာပေါ့နော်ပြီးသွားပါပြီဒီရှင်းလင်းပြီးတော့ပေါ့နော်ဒီအမြန်ဆုံး Windows ကိုတင်လို့ပြီးသွားပါပြီဟုတ်ပြီအခုလိုမျိုးပေါ့နော်ဒီ Windows ပိုင်းဒီ software ပိုင်းတွေကိုကြိုက်တယ်ဒီလေ့လာခြင်းနဲ့ဆိုရင်လည်းကျွန်တော်ကိုပြောပြပေးပါတကယ်လို့ဒီ software ပိုင်းဒီ hardware ပိုင်းအဲ့ဒီပိုင်းတွေမှာပေါ့နော်မသိတဲ့အပိုင်းတို့ဒီနားမလည်တာတို့အဲ့လိုမျိုးတွေရှိရင်လည်းဒီ comment မှာရေးပြီးတော့မေးလို့ရပါတယ်တကယ်လို့ပေါ့နော်ဒီ PC ပိုင်းပစ္စည်းတွေပေါ့နော်ဒီအဟောင်းပိုင်းတွေပဲဖြစ်ဖြစ်ဒီအသစ်ပိုင်းတွေပဲဖြစ်ဖြစ်ဒိုဒီနာတွေရှိရင်လည်းဒီ Messenger မှာပေါ့နော်မေးလို့ရပါတယ်အခုလိုမျိုးဒီ software ပိုင်းဒီ hardware ပိုင်းအဲ့လိုမျိုး video တွေကိုလည်းပေါ့နော်ဒီတဖြည်းဖြည်းပြုလုပ်ပြီးတော့ပေါ့မျှဝေပြုလုပ်ပေးနေပါတယ်